ရဲ့စမချခင်တရားလူရင်တော်တော်တုတ်တုတ်အာရောပြောကြမယ်ဗျာရှိကလည်းဆက်ပြကြည့်လားကျေးဇူးပါဗျာဟုတ်ပြောတယ်လင်းတော်သွားရှင်းဆယ်နှစ်ခုနဲ့နှစ်တော်လာပြီးကျော်3ရက်ခရနဲ့2023တခုနဲ့နေဦး23ရက်ဇန်နဝါရီလတရက်နာနေခဲ့ချိန်မှာရန်ကုန်မြို့ပန်းနာတော်လမ်းမဟာဝိတ္တုတ္တယုံကျောင်းတရက်အတွက်နဲ့ မိဂန်ရေမူတာပြီးတော့ဟိုမင်ကိုတော်ဆဆဟံသမီးဆိုယူပါကိုအေအေကလေးမိသားစုတို့ကဘုရားမူရှိတဲ့တံဃာတော်ရှင်မြတ်တို့ကမောင်မြတ်တော်အယုံစွန်းနေစွန်းစွန်ကေဘွယ်ပေါ်စေမြတ်ဆက်ကလူတန်းချင်းရှိပြီကတမဘုရားကြတဲ့သိန်းလူတန်းချင်းတာယောဖုန်ကြီးတကြဖုန်ကြီးတွေရောကမ္မအကြံ9000စီလူတန်းချင်း အရကဘုန်းကြီးများရဲ့ပစ္စည်းလေးပါနဝကမ္မအကျ9000စီဖြင့်အကျ၄တောင်းလူတန်းချက်ဆာချဘုန်းကြီးနဲ့ဆက်ကိုပါရဲ့ပစ္စည်းလေးပါနဝကမ္မအကျ9000စီအပြင်ကျန်တဲ့ကိုတောင်းလူတန်းချက်စသည်ဖြင့်ကျောင်းတော်အဖြစ်လဲဆက်ပြရေးများလူတန်းဆက်ပြပုံများဆက်ပြရေးပုံများလူတန်းချင်းစသည်ဖြင့်ကောင်းမှုတရားကျိုးစားပြုလို့အထောက်ချတဲ့အခါမှာ နှစ်သိမင်္ဂလာတရားဘောရနှစ်သိမင်္ဂလာတရားနှစ်သိကစကားနှစ်သိတရားနှစ်သိလို့နှစ်မျိုးရှိပါတယ်ဗျစကားနှစ်သိကငါပြောတာငါပြီးတော့ခဏငါပြောတာစကားနှစ်သိကအမြဲပြောလို့မရဘူးသူကတရားနှစ်သိကအပိုင်ပြောတာသူကအပိုင်ကဘယ်တော့မှပြောတော့ဘူး တော့စကားနှစ်တက်တရားနှစ်တက်စကားနှစ်တက်ကရောက်ခိုက်ကလေးခဏစကားငါပြောတာဟဲ့ဇန်နဝါရီလတည့်ရက်ဒီနေ့ကမြန်မာရဲ့ဆိုနော်လာပြီးတော့သုံးရက်ငါခဏငါပါကွာဘာငါမှာလဲအာနှစ်ဆန်းတည့်ရက်လေနှစ်တက်ဘောနှစ်တက်စကားလုံးလေးငါငါပါနောက်သုံးရက်လောက်ရှိကြတော့ ဟဲ့နှစ်တက်ကလေးတော်ပြီမပြောနဲ့ဟောင်းပြီတွန်းလေးဆိုဟောင်းလာလေတပတ်လောက်ဆိုဟောင်းပြီလေမပြောနေတော့တော့ဟောင်းသွားပြီနောက်တလနောက်လာကြနှစ်တက်လေးမဟုတ်တော့ပါဘူးကွာမြန်မာနှစ်တက်ကလည်းမနီးလာသေးပါဘူးအဲစကားနှစ်တက်ကငါပြောတဲ့စကားအပိုင်ပြောတဲ့စကားမဟုတ်ဘူး အပိုင်ပြောခြင်းတရားနှစ်သိက်ကိုပြောတယ်တရားနှစ်သိက်ပြောရင်အပိုင်စအတိတ်ကိုရမှာပဲတရားနှစ်သိက်ကုလင်းလေးကသုံးနည်းပါဗျာဒေသတိနဲ့ဉာဏ်ဉာဏ်ကိုပညာလို့လည်းခေါ်ပါတယ်သတိနဲ့ဉာဏ်သတိနဲ့ပညာရှိကအမြဲတမ်းထားကောင်းတွဲကောင်းတွဲ ဘယ်တော့မှမတိမောက်ရအောင်ဘယ်တော့မှမအဟောင်းပေးရင်မလဲရအောင်သတိနဲ့ပညာရှိကအမြဲတမ်းနေကမေခင်ရှိပါ့ကိုချုံထားတဲ့တိလသမာဓိပညာတိခါတုံးပါလူ့ဘဝမှာကုန်းအရှိဆုံးကတိခါပဲလေဗျာတိခါရှိတယ်လူကတိကုန်ရှိတာပဲလေတိခါတိခါလုံးပါရှိတယ် တိလသမာဓိပညာသိက္ခာသုံးပါးအမြဲလန်းခင်တာတိလကကိုနှုတ်ရဲ့အလှစီကံကိုနှုတ်ကတိလရဲ့စီကံကိုနှုတ်ရဲ့စီကံကတိလကိုနှုတ်ရဲ့အလှကတိလသူကဒီကိုနှုတ်ရဲ့အလှကိုနှုတ်ရဲ့စီကံသမာဓိရဲ့စိတ်ရဲ့စီကံစိတ်ရဲ့အလှ ပညာခေါ်တဲ့ဝိပဿနာကအတိယစီကံအတိယအလှလူရအလှတော်မျိုးလူရစီကံတုံးချက်ကိုနှုတ်ကိုစီကံတကြထင်းထင်းသာတီလာလို့ခေါ်တယ်ကိုနှုတ်ရဲ့အမြဲတမ်းအလှတဲ့အလှတန်စာတီလာစေရဲ့စေကိုလှနေအောင်တန်စာစင်ထားတဲ့အလှကစိတ်ငြင်းနေအောင်စိတ်ငြင်းအေးနေအောင် လေ့ကျင့်ထားတဲ့သမာဓိ
ตัวเสียสิกันเสียอละขณะที่ญาณเนี่ยจิตชุตรงตัดแล้วยาชิแล้วอุปัทธนาဆိုတဲ့ปัญญาตัวอติยะอละอติยะสิกันอติสัจชิได้ตันติมาแล้วอติอสิโลขอดาโหไอ้หรออติก็ละสินไปดาปัญญาปัญญาแล้วตะแกอสิเสสิกก็ติมาปัญญาอสิโลขอดาโห အများကြဘူးတဲ့အင်္ဂလိပ်မှာလားသူနာမည်ရင်းအာဟင်တကတော့တက္ကသူကြောင့်ရောက်တော့သိက္ခာတော်လားသိက္ခာတော်လားသူကပညာရင်းနဲ့စာနေပတ်တယ်လို့လည်းတော့ခေါမှပြောတော့ခေါမှပြောသူစားတဲ့အထုတ်တယ်အရင်ရောက်တဲ့ကျောင်းသားတွေသာသွားတယ်သူကကျောင်းစီကနေပတ်တယ်လားလေ လက်လုံးမကြောက်ဘူးသိတော်တယ်သူကသူ့ကိုစာတော်တယ်ပဲပြောလို့ရတယ်ပညာတော်တယ်လို့ပြောလို့မရသေးဘူးအဲ့လိုပညာတော်တာမဟုတ်သေးဘူးပညာတော်ခဲ့ရင်လွယ်လို့တတ်ပါမလဲဗျာစာတော်ရုံတော်တော့စာတော်တယ်အမောင်ကိုပြောပြနိုင်ဆိုမရှိဘူးလေစာတော်ရုံနဲ့မရသေးဘူးလေပညာတော်မှပညာကအမောင်ကိုလင်းအောင်လုပ်ရတာလေဟောအင်္ဂလိပ်မှာလာဆိုရင်အာဟင်တက သောသောအင်္ဂလိပ်မှာလာမတွင်ခင်ကသူနာမည်ရင်းလေးအာဟင်တကစာသိတော်တာလားသူကိုပညာတော်တာကွာလို့ပညာတော်တာမဟုတ်သေးဘူးဗျာပညာဆိုပညာကပါဠိစကားပဲပညာပညာပအကြောင်းအကျိုးအကောင်းအဆုံးလုံးတဲ့မလုံးတဲ့ကွဲကွဲပြားပြားခွဲခြားရညာ အမှန်တရားကြည့်ချုံသုံးသာဆုံးဖြတ်နိုင်တယ်အတိတရားဒါပညာခေါ်တာဟုတ်ရပညာတကယ်တက်တဲ့ပုဂ္ဂိုလ်မဟုတ်တာမလို့ရပါဘူးရဟုတ်တာမလို့ပဲမနေနိုင်ပါဘူးရစာတတ်ဝင်နေမရသေးဘူးရသူကစာတတ်တွေတတ်ထားပါသေးရအောင်စာတော်ဝင်နေမရသေးဘူးပညာတော်မှပညာတတ်မှပညာပညာသပါဠိရလာတာပပါက အကြောင်းအကျိုးအကောင်းအဆိုးလောက်တဲ့မလောက်တဲ့ကွဲကွဲပြားပြားခွဲခြားရညာကြည့်ချုံသုံးသတ်ဆုံးဖြတ်တည်မြဲနိုင်သောအတိတရားအဲအောင်ပညာရအတိယစီကံလေးသူကအတိယစီကံအတိယအလှအဲ့ဒီဒီလသမားလေးပညာလက်ခါသုံးမှာအများလမ်းကြောင်းခင်တာ တော့ဗုဒ္ဓသာသနာနဲ့တွေးပြီဆိုတဲ့အခါဟောပညာကနေကုဟာကိုလမ်းဖွင့်ပေးတယ်လမ်းအလင်းရောက်ညှိထွန်းပေးတယ်ကဲသံသရာလုံးမောင်ကြနေကြတဲ့အဝိဇ္ဇာကိုလဲအောင်လုပ်ပေးနိုင်တဲ့သာသနာလည်းမြတ်ကြီးနဲ့ငါတွေးပြီငါကြောက်တဲ့ဩနာတိလွတ်တာလည်းနိဗ္ဗာန်ပဲရှိတယ် ဩနာတိလွတ်တဲ့နိဗ္ဗာန်ရောက်ဖို့ကလည်းမတရားဖို့တရားရမှာပဲဖြစ်မယ်မတရားဖို့တရားရောက်ဖို့ဆိုတာကလည်းတရားအတိညာရှိမှရမယ်ဒါကြောင့်ပဲဖို့နိဗ္ဗာန်တော့မျက်ခြေပြမခံတော့ဘူးအဲ့ဒီမူတုံးချက်တတိပညာရှိကသာတိလသမားတိပညာသိက္ခာသမားလံကန္တာသိက္ခာသမားကတခုတည်းသောဒုက္ခထပ်ပေါက် တခုတည်းသောနိဗ္ဗာန်သွားတဲ့လမ်းတခုတည်းသောငြိမ်းအေးချမ်းသာမှုအစေအမှန်ကိုရယူတဲ့လမ်းအဲ့ဒီဒီခါသမလမ်းကြောင်းလေးဝမြဲတမ်းခင်တာအိမ်ထဲမှာလည်းမြဲတမ်းခင်တာလုံငန်းထဲမှာလည်းမြဲတမ်းခင်တာလုံကမဖို့နိဗ္ဗာန်ဥတ္တရေပန်းတိုင်းထားကိလေသာအလုံးငြိမ်းတာကမဖို့ဒုက္ခတွေအလုံးလွတ်တာကနိဗ္ဗာန် အဲ့ဒီမေဖို့နိဗ္ဗာန်ဥဒ္ဒေရှိပန်းတဲ့သာတတိပညာဥဆောင်မပါတဲ့အတွက်သူရတနေ့တာအလုတ်တရာကုသုံဘောင်းမဝင်တဲ့အလုတ်တွေရှားသွားရပြီဗျာကုသုံဘောင်းဝင်တာများသွားရပြီစာဝင်နေရကုသုံဘောင်းတဲ့ရောက်သွားရပြီဗျာစီပွားရကုသုံဘောင်းတဲ့ရောက်သွားရပြီဗျာအယောင်းအဝယ်တရာကုသုံဘောင်းတဲ့ကိုရောက်သွားရပြီဗျာ ဩနာနာဩရာနာရာဒီကုသိုလ်ပေါင်းတဲ့ရောက်သွားပြီဗျာ။မှန်ရှိမှန်တဲ့ခဏခဏကြည့်။
โอ้ละยังพอจี้ยามเลยโอ้ๆๆๆพออีกิเลโอละเลมันจี้เลโอละเลมันจี้เลเมียๆจี้ไปอ่ะขันธ์5จี้เปี่ยวมาอเปี่ยวเมียมันติอ๋อละนิสสปอทุกขปอโกปะปันเดอนัตตปอมันละจี้จี้ไปละสอปัญญาสอละสิกังเลียปาတော့มันจี้ดากวขันธ์5ตรัตตะพอมันโมพอ မဘောကြောဘုံမဟုတ်တော့ဘူးအနှစ်ထုတ်ဖို့ပဲဖြစ်တာလေအဲအောင်တီလာရသမာဓိရပညာလံခင်တာမဖို့နေပါဦးတကျပန်းတိုင်တာအနှစ်ကအနှစ်တရားဆိုတာအဲ့ဒီအနှစ်တရားတွေအသက်အသက်ကူးမှတရားကနှစ်သက်ကူးတယ်လို့ခေါ်ပါတယ်စကားနှစ်သက်ကူးတာကြုံလို့ပြောလိုက်တဲ့အဲ့စကားလေးဗျာလောကအဲ့များလောကယနေ့တဲ့အဲ့တဲ့များ မေရှင်များလက်မှာတွေ့အာမေရှင်မတွေ့ရတော့ကြာနေပါပြီကောဒီကောင်းလားဘာနဲ့ညနေပဲညနေလဲပေါ့အခုလဲဇန်နဝါရီလတည့်နေ့ကခေးသွိုင်းနေတွေ့တဲ့ဧည့်သည်တယောက်ပါဗျာသူပြောင်းသွားမှာပါဗျာနေပါဘူးဗျာသူမနေဘူးဗျာအခုလုံးနေတဲ့ကုသိုလ်ကပြောင်းလဲမရှိဘူးဗျာအပြောင်းလဲမရှိအောင်လဲခုနမှတ်တမ်းကြီး၃ခုစိုက်ပြီးမှတရားလောက်ပါလေဗျာမှတ်တမ်းကြီး၃ခုတရားလောက်ပါလေတတိပညာရှိတာ တတိယကိလေသာဝ9နဲ့ပညာဒုက္ခအဘောဩဇာ9နဲ့အဲ့ဒီတရားဥဆောင်ပြထားတယ်တိခါတုံးပါဒုက္ခထပ်ပေါက်ကိလေသာထပ်ပေါက်နိဗ္ဗာန်သွားလမ်းဆိုတဲ့တိခါတုံးပါလမ်းခင်တယ်မဖို့နေပဲဥဒ္ဒေပန်တိုင်းထားတယ်အတိယအနှစ်ပစ္စည်းရဲ့အနှစ်ခန္ဓာရဲ့အနှစ် အတ္တရဲ့အနှစ်သတ္တနာတော်မြတ်ကြီးရဲ့အနှစ်လို့အနှစ်၅ပါးအတ္တရဲ့အနှစ်ဟာခုနပညာကိုပဲပြောတာသမာဓိဋ္ဌိလို့ခေါ်တဲ့ပညာကိုပြောတာဒါအတ္တရဲ့အနှစ်ပဲသူရှိကဥဆောင်ထားလို့လည်းဟောအနှစ်အတ္တတရားအရှင်မပြောင်းဘူးယူလန်လာပါသူဥဆောင်တရားပါပါတယ်အတ္တရဲ့အနှစ်သည်အတ္တမဋ္ဌိဋ္ဌိခေါ်တဲ့ပညာပစ္စည်းရဲ့အနှစ်သည်ဌာန ခန္ဓာရဲ့အနှစ်သည်ခုနပြောတဲ့တိလအတ္တရဲ့အနှစ်သည်ခုနပြောတဲ့သမာဓိရဲ့ဝိပဿနာရဲ့ဘာဝနာနှစ်ပါးစိတ်ငြိမ်အောင်လို့တဲ့သမာဓိခန္ဓာရှိဉာဏ်နဲ့ကြည့်ရှုသုံးသပ်လို့ရတဲ့ဝိပဿနာငါးကသာသနာတော်ရဲ့အနှစ်သည်မေဖို့နိဗ္ဗာန်တရားလွတ်မြောက်ခြင်းငြိမ်အေးခြင်းခေါ်တဲ့မေဖို့ကငြိမ်အေးခြင်း နိဗ္ဗာန်ကလွတ်မြောက်ခြင်းနေအေလွတ်မြောက်ခြင်းခေါ်တဲ့လောကုတ္တရာတရားသူကသာသနာတော်ရဲ့အနှစ်အဲ့ဒီအနှစ်တွေကိုအတိအသက်ကူဖို့ဟာရှိရပြောတဲ့သတိဉာဏ်ကဝေဆောင်ပြီးအလေကသိက္ခာတုံးကလက်ခဲပြီးလမ်းရှင်းပေးနေရပါတယ်။သမာဓိတိအသိရှိနေတဲ့ကြောင့်ကုသိုလ်မလုပ်ဖဲမလင်နိုင်ပါဘူး။အကုသိုလ်လည်းမလိုရဲအောင်ကြောက်သွားပါရဲ့။ အင်္ဂလိပ်မှာလားအကုသိုလ်ကြောက်မသွားလို့အကုသိုလ်လိုရဲ့လားပညာမှမတတ်သေးတော့စားတော့တအားတော်တယ်တော်လို့သူ့ကိုလူရင်ကျွန်ရွေးထားတာလေတက္ကသိုလ်ဆရာကြီးရဲ့တိလပမောက္ခဆရာကြီးကသူ့ကိုလူရင်ကျွန်ရွေးလိုက်တာတချောင်းလုံးအတော်ဆုံးကျောင်းရဲ့အောင်းလန်းသူ့ကိုနမူနာယူကြအဲ့ဒီအလံကိုဟောအရင်ရောက်တဲ့ကျောင်းသားတွေဖြိုချလာဗျာ အရင်ရောက်တဲ့ကျောင်းသားတွေတည်သွားသာသွားတာကိုသူ့ကိုလူရင်ကျွန်ရွတ်လိုက်တော့ငါတို့လိုအရင်ရောက်တဲ့ကျောင်းသားလူရင်ကျွန်မရွေးပဲနဲ့နောက်မှရောက်တဲ့ခြေတစ်ကိုလူရင်ရွေးတယ်ဆိုတော့ဆရာကြီးနဲ့အရင်တကကွဲအောင်ရုပ်တည်မျိုးစုံပြကုန်းတိုက်ကြတော့တာဗျာခွဲကြတော့တာဗျာပညာအဲ့လိုခွဲတာခိုင်းမစွာရက်တင်နိုင်တယ်ဗျာစတတ်ရုံနဲ့မရဘူးဗျာ တော့ဆရာကြီးကရုံတော့တာပြသူကုန်းတိုက်တော့ပြီးတော့သူကြီးမြောက်ထားတဲ့လူရဲ့ကျွန်ရွေးစားတဲ့အာရင်တကဆိုတဲ့ကျောင်းသားကမုန်းတော့တာဗျာစုံစမ်းစစ်ဆေးရမှာတော့အချိန်မပေးနိုင်တော့ဘူးမုန်းတော့မုန်းတော့တော့ဒီမုန်းသွားလဲဆိုတော့သက်ပြခြင်းတော့ဒီမုန်းသွားတာလေအင်းငါသားလို့ပဲတော့ပါမလဲလေသူပရိယတ်မျိုးနဲ့ပြောမှပြမှာပေါ်ပါညာဆိုပြီးတော့မှလူတတ်ဖို့လို့သူ့ကို
lankena ya lo sia lu tu ale sa da tat tha pinya ma tat la ti ja le ya twa ho chang sa ri ya le a yin yauk ja chang sa ri ya sa da tat tha pinya ma tat tha ti ja le ya lo sia ji ya nga ko dan tat lo ma do bu di kaung le jo ma kaung ja ma kaung phit me a khu nga tu bo lu ye chang chang ya lu ye chang yue da le လောက်ဟာကျင်းမြောင်းသေးတယ်လောကလူရဲ့ကျွံပြောင်းငါချင်းမြောင်းပြင်းမယ်ဆိုရည်ရွယ်ချက်ပရိယေရှင်ပြောပြန်သူ့ကိုလူတစ်ထောင်ပြီးအောင်အတတ်ခိုင်းမယ်လူတစ်ထောင်ပြီးအောင်တဲ့အာအာအင်အာအစာဘုတ်တစ်ထောင်အများကြီးမြန်မာလူလောကထဲမှာဘာမှမရှင်းလို့မရအောင်အစင်းအမျိုးဆုံးလူရဲ့ကျင်းပြောမယ်လို့ငါရင်ပရိယေရှင်ရဲ့လိန်ညာပြီးပြောမယ်အဲ့ဒီကသူကနားထောင်လိမ့်မယ်လူတွေကသူကတတ်လိမ့်မယ်ချုပ်တိုက
ပညာမပါတဲ့လူကစီမံချက်ဟာဒီတိုင်းပဲလေကိလေသာနဲ့စေစနာဟုတ်ရကိလေသာနဲ့စအနှစ်မှာမပါဘဲနဲ့အကာရီနဲ့ချက်စေစနေတာဟုတ်အဲ့ဒီခါမှာဒီကောင်းလေးကတက်လိမ့်မယ်အတက်ခံအတူတူရောလက်ခံအတူတူရဲ့ဆက်ဆက်တူတူရောဒီကောင်းလေးကိုပြန်တက်ပြလိုက်မယ်ဒီခါဒီကောင်းလေးသေးလိမ့်မယ်အဲဒါပညာမှမဟုတ်ပဲနဲ့အဲ့ဒါပြီးခါမှာတပည့်ကိုခေါ်လိုက်တာဗျာကြိုးကြောင်းနေ ဟုတ်မဟုတ်စစ်ဆေးဖို့တော့မမေးတော့ပါဘူးဗျာစစ်ဆေးဖို့လည်းအချိန်မပေးတော့ပါဘူးဗျာကိလေသာသူကသူတို့ပြောတယ်သူများပြောတယ်အတိုင်းယုံပြီးတော့သူ့တေချောင်းကြံဖို့လဲဒါပဲစစ်ခုတော့လားဗျာကြောက်စရာကြီးကြောက်စရာကြီးလူတစ်ဆောင်ပြေးဖို့သူတပည့်ကိုပြောတယ်သူတို့ကအကြီးအကျယ်ငင်းချယ်ငင်းဆန်လဲဗျာငင်းချန်တော့ငင်းရမလားဆိုတော့တက္ကသိုလ်ဆရာကြီးကအဟင်တကောကျောင်းကနေထုတ်တာဗျာချက်ကိုက်ဖြစ်တာတခါလေ
ကျောင်းကနေထုတ်တော့အရင်တကလည်းလူကြီးကျွန်းရွတ်တဲ့လူကြီးကျွန်းကောင်းလေးကိုမေမောင်းနေပုံပေါ်ရရအင်းလက္ခဏာကောင်းပါလေဆရာဟုတ်တာပြောတာပဲကောင်းပါပြီဆရာကျွန်တော်တို့တောင်းပြီးအောင်တတ်ပါမယ်အားအဲ့ဒီမှာချီးမွမ်းစကားတွေပြောပြီးတော့လည်းလက်နဲ့တထုတ်ပေးတာဗျာအဲ့ဒီကနေ ดอกขุดตัวละลุตัตตาลุวกูยากูเซเนี่ยกูอยากจองตัดเลยเตะบารู้ก็เล่าต่อเมียนเนี่ยแหละตุ้มอ่ะอาตาเจ็ดเนี่ยเฉ็ดชีเตะกันก็อโจไปละตาเมียนเลยเตะบะตูเวบะลောက်เมียนอ๋องปี้ๆมีอ๋องไล่พ้านနိုင်น่ะเตะตาตะคูนะตะคูอาเต้ก้องเลยเตะอยวยตาเงยดีตาอาตาก้องน่ะตะกาดิตอบะละทักคักคักจิเราเนี่ยกันพ้นอาป่นตัวละเตะ ตุละแท้ยောက်ตัวมาตูมาลောက်อ๋องยงหล่อไม่ย่าหรอกกูเด้เดี๋ยวดีเนี่ยเฉ็ดเนี่ยกูดูตะทองปี้บัวบ่จ้ามาแล้วเปียหลวงกูอยากกูจะกูอยากตัดเลยเดี๋ยวบ่มาจ้าอูยะกูอยากกูจะกูอยากปี้ๆได้เฉ็ดจะมาพะยาเนี่ยตุยดาเปียเดี๋ยวพะยาเสียเตียนายะหลอตูมามาตีตัวดาเปียแล้วก็อ้ามาก็ซ้วยมาเด้ล้วยมาเด้อ้ามาเนี่ยเหมือนชื่อเด้ ဆွဲမကပြောင်းဖို့မလွယ်ဘူးသူကဆရာကပါလာကြတယ်ဆွဲနေတဲ့ဆွဲပြောင်းဖို့မလွယ်ဘူးတချို့တော့ပြောင်းပြောင်းနဲ့ပြောင်းလို့ဖြစ်တယ်တချို့ကမလွယ်ဘူးလွယ်မကတဲ့ပေးုံလေးရပြသူကအရင်တကဆိုတဲ့အင်္ဂုလိမာလာမှားနေတာကသူကလွယ်မပါဗျာစာချေခံရှိတယ် အဓိကပါလဲကုတ္တကံရှိသေးတယ်မေဖို့နေမှာရောက်ကြောင်းတရားကောင်းပါရမီကောင်းနေပါနေတယ်ဒီမှာသူလွယ်မှာလွယ်မှာကတဲ့ပေးလိုက်ရင်တဲ့သွားတာဗျဘုရားကလွယ်မှန်မှန်တည်တော့တဲ့ပေးတော့တဲ့သွားတယ်ဗျအရဟံဖြစ်ကြောင်းဘုရားအရဟံပြုပေးအခက်အခဲကြီးကြုံရတယ်ဒါပေမဲ့သူရဲ့တရားဆောင်အားသစ္စာဆောင်အားမေတ္တာအရင်ကရှိတဲ့ဆောင်အားတွေကြောင့်ပြည့်လွယ်သွားပါတယ် ဆိုလာပညာပြောတာပါဗျအတိရဲ့အနှစ်တိသမာဓိတိပညာသူကဥဆောင်တရားနောက်ဆုံးပြည့်တဲ့ဘေဖို့နိဗ္ဗာန်တရားကပန်းတိုင်တရားအလဲကသုံးခုကတကယ်အနှစ်ထုတ်နေရတဲ့လုပ်ငန်းပစ္စည်းရဲ့အနှစ်ဌာနကန္နာရဲ့အနှစ်တိလ
အသက်အနှစ်ဘာဝနာလမာတိတွေဝိပဿနာခေါ်တဲ့ဘာဝနာအဲ့ဒီအနှစ်တွေအသက်9နိုင်မှာနှစ်သက်9အစစ်တွေပါဗျာအဲအောင်နေစဉ်9ရမှာကတူရပေါင်းတော့အလုပ်သဘောအရာဒေတနာနေတရဏကောဗုဒ္ဓဘာသာဗုဒ္ဓသာသနာနဲ့တွေ့တယ်လို့သုံးသီလငါးပါးသီလဆက်တဲ့သီလလေးမေတ္တာဆက်တဲ့လမာတိ စေငယ်လျောင်းကြီးအင်းလျောင်းလို့တယ်လာမာဒီငါခန္ဓာရှိညာနဲ့ကြီးရှုသုံးသပ်နန်းလဲဝိပဿနာခေါ်တဲ့ပညာဒီငါခုနေတိုင်းကုနာရဲ့ဆိုနှစ်သက်ကုတယ်နေတိုင်းကုလို့ရတယ်ဗျဒီနေ့လဲနှစ်သက်ကုလို့ရတယ်နောက်တလာကြာလဲနှစ်သက်ဆက်ကုလို့ရတယ်နောက်ဒီငါ၆လာကြာလဲနှစ်သက်ဆက်ကုလို့ရတယ်ဒီနေ့ပြောတဲ့နှစ်သက်ကလည်းနေ့ရက်နေပြီး ယောသွားမှာပါဆိုတာစကားကိုရခဏငါသာငါပြောတဲ့စကားကိုရတာနာနဲ့တွေ့သွားငါနေတော့ချင်းကိုမခံနိုင်ဘူးလေကိုယ်ပိုင်နဲ့အနှစ်ထောက်ပါမှာပဲအဲ့တော့ချင်းချုံပြောလိုက်တော့နေတိုင်းတေဒါနာအနှစ်ပေါ်ရမယ်ဒါနာအနှစ်ပေါ်ဖို့ခုနသတိပညာမြတ်ဥဆောင်ထားပါတယ်ဒီခါသမလန်ခင်ထားပါတယ်သတိပညာဥဆောင်သူတို့အတွက်ဒါနာမရှာပါ မင်းရဲ့ရထားရင်ဖခင်ကြီးကမဲပန်းကမဲဆန်တော်ကမဲဒါနာဖြစ်အောင်လုပ်မယ်ပညာပါရင်အယုတ်ကိုဖခင်လို့ခုံသွင်းတတ်ပါတယ်အသက်သွင်းတတ်ပါတယ်ကိုမိသားစုကိုဒါနာဖြစ်အောင်ကျင်းမဲဟေးငါကြုံမဟုတ်ဘူးကွယ်မင်းတို့ကိုကြွန်ကြွေးတော့မကြွန်နိုင်တော့ဘူးအကုန်အစင်းပြပြကြေးတာကြွန်ကြွေးလို့ခေါ်တယ်အရာအစင်းပြမှာသခင်ကြွေးကြေးတာလေမင်းတို့တွေကြွေးရတယ်ရလိုက်တာကွာ တို့ကြွေးတာလေးကတလောက်ကလေးရှိတာရတာအရင်လိုပြရဖို့အများကြီးအဲ့ဒါသခင်ကြွေးကြတာလာအနှစ်ကြွေးကြွေးတာလို့ခေါ်ပါတယ်မင်းတို့ကငါတို့ကကြုံးမမဟုတ်တာအကုန်စင်းပြတော့မကြွေးတော့ဘူးကွာကဲတရလူကလေးစောက်တီရောက်ကွယ်တီလာလေးလည်းစောက်တီရောက်ကွယ်တရလူကဒီလာပါပြီဆိုရင်တော့မှတို့ကြွေးရတာမြင့်မြတ်တာလူကံဖြစ်ပြီဘုရားမိသားစုကိုဒါနာဖြစ်အောင်ကြွေးရပါ ချင်းတန်းဈေးဝယ်တယ်အပ္ပစံပေးအဖို့ခါပေးဒါနဖြစ်အောင်ပေးတယ်ဗျာပညာပါတယ်နော်ရှေ့ကပညာဥဆောင်ပါတယ်နော်စာတတ်တာမဟုတ်ဘူးနော်ပညာတတ်တာနော်စာတတ်ရကနေတတ်ထားတဲ့ပညာနော်စာတတ်ဟုံးနေဈေးမဝယ်တာသိဘူးနော်ပညာတတ်ရင်ဈေးဝယ်တာပြီနော်တချို့ကပ္ပစံပေးတာလေးကြည့်ပြီးတော့မှအယောက်ဝယ်ကိုဒါနလို့မထင်ရဘူးဗျာစာဝပညာအုပ်ချုပ်သွားတဲ့ခါကျတော့ဟဲ့ ဒါနအစစ်တည်းဟဲ့ပိုက်ဆံဆိုတာအကျိုးဆောင်တတ်တက်ကလေးရဲ့ဟဲ့အကျိုးဆောင်စကားပြောဖြစ်ရုံနဲ့လုပ်ဖြစ်ရုံနဲ့အကျိုးဆောင်ပေးတာဒုက္ခရံကဒါနတဲ့ပါနေတာဟဲ့ဟုတ်တယ်ပိုက်ဆံကိုယ်ရံကကျွန်တော်လည်းအလှူတဲ့ပါဝင်မရစေခင်ဗျာကျွန်တော်လည်းကုသိုလ်တဲ့ပါဝင်မရစေခင်ဗျာ ပညာရှိတယ်လို့ဒီတိုင်းမြင်လာပါလေဗျာပတ်စံပေးတော့ဒါနစီစီဖြစ်အောင်ပေးတာဗျာကိုယ်ကဈေးရောက်မယ်ဆိုရောင်းကုန်ပေးစီပွဲစုလေဒါနစီစီဖြစ်အောင်ပေးတာဗျာပတ်စံနဲ့အဆုံးမတတ်ဘူးဗျာပတ်စံချက်ပါကုသိုလ်ရှိသေးတယ်ဗျာဟောဗုဒ္ဓဘာသာဝင်ဖြစ်အမလေးဈေးဝယ်တာဒါနဖြစ်တယ်ဆိုပဲနိဗ္ဗာန်တောင်တောင်းလို့ရတာတဲ့ဟုတ်တယ်မှန်တယ် နှစ်တေကအဲ့လိုပုံပါပဲနှစ်တေကုတာလွယ်မှာဘောဗျာနောက်မှနှစ်တေတိခက်နေမှာဘောဒါနမခက်ပါဟိုရတရားရဲ့မေတ္တာရဲ့ပညာရဲ့ရှိရထားတဲ့ရေရောင်းလို့ဖိုးကဈေးရောင်းလို့ရောင်းကုန်ပစ္စည်းပေးတာလဲဒါနာပဲဈေးဝယ်လို့ဖိုးကပေးတာလဲဒါနာပဲဘယ်ကုသိုလ်လုပ်ကုနာမှုသုံးချက်တိုင်းလောက်ပါမှာကြီးပဲလောက်တလို့ရှိရင်ကုက္ခန္ဓာထဲမှာ ပိုးကောင်လေးတွေရှိတယ်လေပုံမှားလေးတွေရှိတယ်ကိုယ်ကမကြွေးလေသူတို့ကကိုစားတော်ဆိုစားနေကြတာပဲဗျာဟောကွာတရားတော်လေးတိတိခါကြဟမ်ငါခန္ဓာမှာအတူနေတဲ့လက်တော်လေးတွေရှိသေးတယ်တို့လေညီကောင်မောင်လည်းမဟုတ်ဘူးမဟုတ်ဘူးကံကပေးထားတဲ့ပုံမှားလေးတွေရှိသေးတယ် သူတို့ကလည်းကဲငါစားရင်မင်းတို့လည်းစားရမယ်အလိုလိုမယ်
ငါတောင်းရင်မင်းတို့လည်းတောင်းရမယ်အလိုလုံးမယ်သလားမေတ္တာပညာနဲ့ချမ်းသာကြပါစေခွေးပိုးမလေးတွေချမ်းသာကြပါစေမေတ္တာပို့တယ်လို့ရမရှာရပါဘူးယာမိတ်ဆွေဖွဲ့တာပါယာပိုးမလေးတို့ဒါနာပြောင်းချေးတာနော်ပို့တာပါတောင်းရင်ဖြစ်ရတာနှစ်တက်ကူဖို့တဲဟာလွယ်ပါလားဗျာအဲတော့ဒါနာနှစ်တက်ကူနိုင်ပြီးသရဏဂုံသရဏဂုံကခန္ဓာအတ္တသွန်းတာလေ ဒီကမှတင်မြတ်တရဏဂုံအာမကုအာမကုမတိခင်ကလေးကကိုယ့်အကိုယ်သရဏဂုံတင်သွားမယ်အသက်သွန်းထားလိုက်မယ်တရားလမ်းကြောင်းကြီးရှင်းထားလိုက်မယ်အေးရထားသရဏဂုံဆောက်တည်ထားလက်နှစ်တဲ့ကူတာပဲလေအနှစ်ပဲလေသရဏဂုံကတိလာထဲပေါင်းလိုက်တော့သရဏဂုံလို့တတ်တာခွက်လိုက်တော့လက်သရဏဂုံပေါ့တိလာထဲပေါင်းလိုက်တော့တိလာထဲပေါသွားတာပေါ့ ဒီလောက်ကိုခွက်လိုက်တော့သရဏဂုံသရဏဂုံအနှစ်အနည်းစဉ်ပုံမှန်၅ပါးတိလအနှစ်ပြသရဏဂုံကအတ္တသွင်းတာတိလကအလှတန်စာဆင်တာအဝဝတ္တခါဝကုံမြင်းညဝတ္တလိုက်တော့တာလာလပါပါဒါတိလသမာရိစေအလှတန်စာဆင်တာစေကလည်းငဲ့တော့ငင်းအေးညမကြလေးရေပေါ် ပဲအာယုံပြုလို့အင်္ဂလုတ်တို့ဆုဆက်ဆက်လို့လို့အေးဆက်ဆက်လို့လို့တရားကလောက်ပါခန္ဓာအစကလရှိတာခန္ဓာအလောလောပါတော်တော်မရှုပ်စေနဲ့မအားလို့တခုံးမရောင်ရောင်မပြောနဲ့ကုတ္တဝအမတ်တရားတင်မဟုတ်ဘူးကုတ္တဝရင်မဲ့ယရဏာတွေဆိုတာနားလည်တာကိုနေ့စဉ်လောက်တဲ့အချိန်မှာကုတ္တမရနိုင်တာမရှိဘူးနော် အားလုံးကတို့ရနိုင်လို့တိဖို့ကသမာဓိလိုတာကိုဗျာစိတ်ဉာဏ်ကစိတ်ဉာဏ်မှာလောကညာပွင့်ပြီးတော့ဆုံးဖြတ်နိုင်တာအဲကြောင့်သမာဓိဆိုတဲ့အနှစ်ကလေးဘာဝနာအနှစ်ကလေးစေဉာဏ်အောင်ဖို့ထုတ်ဘုရားအာယုံပြီးတော့လဲသမာဓိပဲမေတ္တာပို့တာလဲသမာဓိပဲပေးတိုင်းကံတိုင်းမေတ္တာလေးတွေပါတယ်လဲယူတိုင်းယူတိုင်းလည်းပဲဆောင်းအတ္တိလေးတွေပါတယ်လဲ အဲ့တော့သရဏဂုံတိလမေတ္တာသမာဓိဝိပဿနာဝိပဿနာပြောင်းတာအရှိကတကယ်တော့ခန္ဓာပဲဆိုတာသိသွားတယ်လေပညာပါတော့အခု2020ခုနှစ်နဲ့2021ခုကိုပြောင်းလာတယ်ဟောရနုကပြောတယ်မှာတရားပွဲသွားတယ်ကဒီဇင်ဘာ31ရက်နေ့ည တရားပေါ်ရပြန်လာတော့ကိုနာရီဆန်နာရီကိုနာရီခွဲဆန်နာရီဝမ်းချင်ကျေချော်လဲဆန်နာရီကလောက်အဲအကန်လောင်းတော့ဘာလို့မလဲလူတွေပြီးလမ်းပေါ်မှာလဲလူတွေပြီးတော့ရင်ထင်းရည်နဲ့တောင်ရန်ရှင်းနေရတယ်ဟောပါလူတွေကများလာကြည်လားဘာလို့ကျန်လာလဲနှစ်တဲ့ကိုကြိုးလာတယ်ဖေဟာနှစ်တဲ့သူနှစ်တဲ့ဘယ်နှနေမှမသိတာခတ်ထားမလားကြိုးနေရတာလေ ဒီနေ့မနေ့အစောကြီးတုန်းကလည်းအဲ့လိုပဲ၃နာရီကွယ်၂နာရီကွယ်၃နာရီ၁၂နာရီ၁၂နာရီဝန်းကျင်ရောက်တော့ဟောပြုတ်တယ်ဖုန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 ်ဟာတရင်ကြလဲမဟုတ်ဟောပြီနေ့ပါကနေ့တက်ကူးမယ်ဟောသူတင်ခဲ့တာကနေ့တက်ကူးပြုတ်တယ်ဖောက်ပြီးကျိုးဆိုးနေကြတာကိုလို့သဘောပေါက်သွားပါတယ်နေ့တက်ကူးကျိုးရတာနေ့တက်ပဲနာနေမှာကိုမသိလို့ကျိုးရတာမလား ဟုတ်တော့စိုးစိုးဟန်တော်မိသားစုနဲ့နှစ်တဲ့ဗနာနေမှာတည်တော့ကိုယ့်ကိုကြောက်မလားကြိုးကြတယ်မလားအိမ်မှာလည်းကြိုးလို့ရတယ်မလားနှစ်တဲ့ကကုသိုလ်အတိတ်ကိုနှစ်တဲ့ခေါ်တာအနေနဲ့အတိတ်လောကမှာပဲကုသိုလ်ကတော့တကယ်နဲ့မပြီးဘူးလေနေတဲ့လောကမှာလေအဲတော့တကယ်ပြောင်းလာကခန္ဓာကပြောင်းလာပါဗျာညာနဲ့စစ်စစ်ကလေးကြည့်ရင်ခန္ဓာမှာရောက်နိုင်ပဲရှိတယ် တိတတဲ့နိုင်ရဲ့ဖောက်ပြန်တတ်တဲ့ရုပ်ရဲ့ဒါပဲရှိတယ်။ဒါကလည်းဒီခဏမှာဘာကောင်းမှမရှိဘူး။အဲ့လိုတည်တယ်။ရုံနာလည်းအကြောင်းမဲ့မိုးဘုကကြာလာတခုမှမရှိ။အကြောင်းကြောင့်ဖြစ်လာတာကြီးပဲကံစီဥဒ္ဒါရ။အကြောင်းကြောင့်ဖြစ်လာတယ်။အကြောင်းကြောင့်ဖြစ်တော့လဲခိုင်မာတာတခုမှမရှိ။အကြောင်းကြောင့်ဖြစ်အချင်းစီပြက်အကြောင်းကြောင့်ဖြစ်အချင်းစီပြက်။ ပြတ်တာကခုဖြစ်ခုပြက်ခုဖြစ်
But the second my Peter Yon, and do the second, she wrote. Manega had in it Babu Mabione owned up, and my second, do the second, Palmada. Near, dear my Peter Yon, and not the near the Sanji Dong with it. I look at the other. The chain ain't beyond it, Abia, Mandigala, Canadia, eh? The second Peter Yon, not the not the second, Mabia. တဏှာဖြစ်တဲ့ယုံနာနောက်တဏှာမပြောင်းပယ်လမ်းမှာဖြစ်တဲ့ယုံနာညာလမ်းမပြောင်းညာနှမ်းဖြစ်တဲ့ယုံနာနေပယ်လမ်းမပြောင်းဖြစ်စရာနေပြဖြစ်စရာနေပြတေချာအောင်ဟိုရေရေစည်းမြန်နဲ့မြစ်တစ်ခုသတ်ကြည့်စမ်းပါအမတ်တမဲကြည့်ရင်ဟာမနေ့ကရေတွေခုတည်းစီးတော့မှသေးတယ်သူပြောတာရမ်းပြောတာမလမ်းမှာဘို့ဟိုလမ်းမဟုတ်ဘို့ မနက်ကနေနေ့လေရောက်နေ့လေသွားကြည့်စီဆန်းပါအောင်မနက်ကကြီးတွေစီးတုံးရှိသေးသူပြောတယ်ရမ်းပြောတာဟုတ်လားမဟုတ်ဘူးညနေသွားကြည့်တဲ့ရေရစီးတုံးရှိသေးဟဲ့နေ့လေကကြီးတွေခုတည်းစီးတော့ပါသေးဟဲ့သူပြောတာရမ်းပြောတာမှန်လည်းမပညာမှမပါပဲနဲ့ပညာမပါတော့ရမ်းပြောတာလေတေချာစွတ်စွတ်ဆိုင်ဆိုင်လာစားမှာကွာမင်းပြောတာရမ်းပြောနေတာပါဟာ ပြန်ရရှိသူကတေးသေးချာမျက်စီအောင်ရတဲ့ရေတခုတည်းကြည့်စမ်းနော်အမျက်စီနေမျက်ရည်ပမာမရပါမြင်တာအသက်အသက်တွေကြည့်လိုက်ရအသက်တွေကြည့်ပဲအမျက်စီမျက်ရည်ကိုပဲကြည့်လိုက်ပါမျက်ရည်ကိုစီးနေတဲ့ရေအရန်အလွန်လေးမြန်စွာပြည့်စည်ပြည့်နေတဲ့မျက်ရည်မျက်စီအောင်ဖြုတ်နေရောက်သွားလဲချင်းချင်းအောင်ရောက်သွားလဲချင်းချင်းအဲ့ကကြီးကပြန်စားထုတ်လိုက်အဲ့ဒါချင်းချင်းအောင်ရောက်သွားလဲ အဲ့ဒါကြီးရဲ့ချင်းချင်းပြန်စားထုတ်လိုက်ဟုတ်တယ်ဟဲ့မနေ့ကရေမပြောနေပထမဆက်ကံကရေတော်ဒုတိယဆက်ကံမရှိတော့ဘူးဟဲ့လက်တွေ့တော့ပေါက်သွားတယ်လေခန္ဓာကိုယ်အဲ့လိုမျိုးအောင်ကြည်တာပညာလို့ခေါ်တယ်လေအနှစ်ထောက်အောင်ဥပဒနာနှစ်ထောက်အောင်မှာဒုက္ခတွေကိလေသာတွေကအဲ့လိုဒီမှာထွက်ပြေးမှာကိုယ်ရခန္ဓာကြီးစွဲတွဲတာဖက်ကင်တာသူတို့ဆုတ်ကင်တာမှာပေါ့ဗျာအဲ့လိုဥပဒနာ တရားချိန်မှာဖြစ်တဲ့ယုံနာနောက်တစ်ချိန်မလိုက်တော့ဘူးဒီနေရာဖြစ်တဲ့ယုံနာနောက်တဏှာမပြတ်လိုက်တော့ဘူးမျက်စိအမျက်ရည်စီးတယ်လို့ပဲဒီခန္ဓာကြီးလည်းပဲယုံနာနေရာမြဲနေဖြတ်သွားနေတာမြတ်သက်စီးတဲ့ရည်တွေဟာဒီမြကြီးဟာကျွန်တော်တို့နေရာမဟုတ်ဘူးခမရကျွန်တော်တို့ဖြတ်သွားတဲ့လမ်းပဲခမရဒီမြတ်မှာကျွန်တော်တို့အမြဲမနေဘူးခမရခန္ဓာဖြတ်သွားတာခမရ ဒီခန္ဓာကယုံနာလဲဒီလိုမြင်ရမှာယုံနာလဲကျွန်တော်တို့ဒီခန္ဓာကအမြဲမနေဘူးခမရနေခွန်လည်းမရဘူးခမရခန္ဓာဖြတ်သွားတာခမရဒီခန္ဓာကျွတ်တို့ဖြတ်သွားတဲ့လမ်းမြယုံနာနေရအဲ့လိုညာနဲ့ရှင်းခဏမရအောင်ကြည့်နေမှာဟာဟုတ်တယ်ဟဲ့ပထမဆက်ကံကယုံနာဒုတိယဆက်ကံမရှိတော့ဘူးပထမမိနစ်ကယုံနာဒုတိယမိနစ်မရှိတော့ဘူးဟဲ့ဒီနေ့ယုံနာနောက်နေပဲလိုက်လို့မလို့အဝေးကြီး အဲ့လိုတည်သွားကမအောင်နှစ်တေကုတာစကားကိုသူတို့နှစ်တေလဲရှာလဲမရှာလဲဘယ်နဲ့ရှောက်ပြီးလိုက်ခုနေကြတာတကယ်နှစ်ကနှစ်အသေးကကုတ္တကောင်းမှုပါပဲလားဒုက္ခလဲကြောက်အောင်လောက်အောင်အပူတွေငြင်းအောင်စွမ်းဆောင်ပင်နဲ့ကုတ္တသာဖြစ်တယ်ဆိုတာသိရမှာညအေးရဝင်ကန်ကြီးကြတော့ဒီစစ်စေးရမယ်လေဟဲ့ဒါနပါယလာပါရခမရပါရခမရ ဖရာရေကပန်းကဆွန်လောက်ကမိသားစုဒါနာပြောင်းကြွေးစည်းဝရဒါနာပြောင်းဖို့ကပေးဈေးရောက်နာဒါနာပြောင်းရောင်းကုန်ပစ္စည်းပေးတကယ်ကုတ္တရတာစကားလေးများငါးစီစကားခါဒါနာပြောင်းပေးကာလင်ငါးစီကာခါဒါနာပြောင်းပါအားရတယ်ခမရခန္ဓာမှာရှိတဲ့ပုံမှားလေးတွေဒါနာပြောင်းကြွဟာတကယ်ဒါနာဖြစ်ပါလေခမရပါလေခမရဟဲ့သရဏဂုံပါရလား ဘုဒ္ဓဘာသာဘုဒ္ဓသာသနာကြီးတဲ့တန်းပြီသရဏဂုံမှာမပိုင်အသေးကောင်းနေပါထူသေးလဲအဲအသေးကောင်းကြီးလည်းလှုပ်ရှားနေတာဖုတ်ဝင်တဲ့သတ္တဝါကြီးရသလိုပါတယ်အသက်အဆက်ကသူပဲသရဏဂုံပါလေလေဟဲ့တိလကောပါလားတိလမှာမပိုင်ခါဝမပါတဲ့လူလိုပဲဘယ်နေရာမှမတင်တယ်မထဲဝါချက်တည်းမရှိပါဘူးတိလပါလို့လူဟာတင်းတယ်ထဲဝါတာပါပါတယ်ပါတယ်ပါတယ်ဟဲ့တမာရီကောပါလားဟဲ့
ตอดตองตวยเนี่ยอาชิงเหมียเนี่ยอาชิงซ่าล่ะอาชิงก็ซ่าล่ะไปคันเนี่ยล่ะกูอ่ะเจ้ากูไม่ซ่าหน่อยบ่กูตุทุจิเล็กก็กันทายะซ่าเนี่ยมาอาวุธเปล่าเลยเปล่าไล่กูตุทุจิเล็กก็กันทาลงชุบเตเปล่าเลยเปล่าไล่นะอายุโลเวอายุโลเวบ่าเด้อายุบ่ผิดอ๋อโลตะมารีอ่ะเอี้ยถ่าเกเรอ่ะซะพะยะอายุเตียอายุนี่สึกละเนี่ยเนี่ยละเจ็งแกละเมตตาลิเดปอลอแฮ้วิปัตตนาก็ปายะล่ะ ဝိပဿနာမှာမပါလဲအကန်းကြီးလိုပဲအဝိဇ္ဇာတဏ္ဍာတန်တရားမောင်ကြီးတည်းမှာယမ်းသွားနေရတာကိုမပိုင်တော့ပိုင်တယ်လို့ထင်ပိုင်တယ်လို့မပိုင်ဘူးလို့ထင်ကြောင်ကရန်းနေနဲ့ချင်းကုန်နေကြတာပါတယ်ပါတယ်ပါတယ်ဟဲ့နှစ်တင်ငါးခုပါတယ်တော့ပါပါတယ်ပါပါတယ်အဲဒီမှာမေဖို့နေပါဦးတယ်ဆိုတော့မိဘဆရာသမားဆရာရဲ့ပုဂ္ဂိုလ်များအမှုတာနတ်များ၎င်းနေတဲ့ကအမြတ်ပေး ငါတော့နှစ်တည့်အောင်မြင်သွားပြီဟဲ့ညာအေးရဝင်ရလားတော်တော်တန်ဖိုးရှိတာကိုဗျာနှစ်အေးရထလာပြန်တော့ဟာနှစ်တည့်ကူကပြန်လို့မေးဟဲ့သာသနာနဲ့တွေ့တဲ့လူတယောက်ရဲ့ဇာဝယ်နေကတော်တော်ဒိဗယ်ရှိတာဆိုလက်တည့်ကူတဲ့လုပ်တယ်ဗျာနော်တိတန်နှစ်တည့်ကူဖို့မလို့ဘူးဆိုနေ့စဉ်လုပ်တယ်လောကနှစ်တည့်ကူနေလာပဲဗျာသူတို့ကကိုယ်ကိုအားလုံးတာဝန်ယူမှာပါဗျာညာနှစ်တည့်တည့်ရရတော့ဆင်းရဲခက်တ
ကိုနံပါတ်သာသနာနဲ့မတွေ့သူတွေမသိကြပါနဲ့တရဏေကောအနှစ်နှစ်တဲ့ကိုနံပါတ်သာသနာနဲ့မတွေ့သူတွေမသိကြပါ၃တိလနှစ်တဲ့တေချာကိုနံပါတ်၃သမာဓိနှစ်တဲ့တေချာကိုနံပါတ်၄သမာဓိနှစ်တဲ့၄ဇင်ကိုနံပါတ်၅ဝိပဿနာခေါ်တဲ့ပညာနှစ်တဲ့နေရန်နေရန်ကိုနံပါတ်ရချရချမကူတော့ဘူးကျွန်တော်ကျမတို့နှစ်တဲ့ကုဏီတိတိသွားပြီ ရောသာသနာရဲ့အနှစ်အသစ်ဖြစ်တဲ့မေဖို့လေးပါရောက်ဖို့တေချမ်းသွားပြီဆိုလို့အဲအောင်ဒီနေ့ရနာသမဘုရားထေတ္တကမှုတရားကျူစာပြုလို့အားလုံးကြရရနာသမဘုရားကြရတယ်ကောင်းမှုကိုသောကစေရနာနဲ့အရာရာသောကမှုဆောင်အမြတ်တရားတွေကြောင့်မိသားစုတွေနဲ့ပရိသတ်တွေအားလုံးပေးရဖို့ခတ်တင်လွန်ညံ့ကြပြီဆင်းရဲအဖို့ခတ်တင်လွန်ညံ့ရလိမ့်ပါချမ်းသာလွယ်ကူသောအကျင့်လျင်မြတ်သောအသိဉာဏ်ပြည့်မြတ်မှာပြုလဲသာသနာရ
Logota, Neko, Lugudo, Gentlemano, Adina, Bimimimo, Bule, Yalu, Nanja, was a country. Paying is a chance to down a mere pizza, a champagne. Tabiro, Miati, Yerna, Tonta, Kankai, a jugo, young Chimian, no, Akuja, Salanagon, Domban, and Lagua. มหาปฏิลาโกเจนโตสัตติปิยะพะยะอมุชิโตตังกาโรอะเสมยัตโตอามอมยัตโตอะยองซวนนิซวนซวนเกเวปะเซนโลกุละกาวจองตองอะตั่วตันชินเสนเจจองสัพพยาหิโลกุละกาว สิรณะตงฑันฉันยันละเยชวนลันวันเหมี่ยวสวมะผ่นในบังคนยิมั่นอยู่หลุดันสักกะปูโซจะบะกงอิอะเสมพะยะเตยะอหลุเปญญาอหลุเปหลุดออะเพียงเปสิลีบาอนวะกัมมะอะยิมั่นปัจจัตถะติอะไต Tama Tana, Tama Puza, what to Lado go? Sit on a tonda, Chayan Laye, Shilan Wamia Swan, the Pony Pango, Y Mayet, Lutan, Puzo Jabago eat, I Shampaya, Yeranamia Domado eat, Emia Lado, Long Joe Lado. A yay awat la gulagong, Langado, a shemyamia e, Mitta ta, a yay awat la gulagong, Yong yong chichi, Kolong yavagong e, a shempaya, e kamuja, O jin na jin, de jin kin ya,
chanta zomchito naipan chanta liyalo miyako loyakudo achin liyamiyando ati nyampin loyakugu miyamao piyapalo gong I ikuto ayaya I apubaga gong ami apa apu apua siyalama Swimyomyane, Namya Nakao, Napanogo, Mutaye, Tom said about Jan Le Gondo, Tatoa Apano, a mere bee wing of our going eat, a mere yaye, go say Napia, Chanta, Imyaja Basi Kondari. Sadhu, sadhu, sadhu. Sadhu, sadhu, sadhu. Sadhu, sadhu, sadhu. Let's go to the next one.